ဒီနေ့သာသနာတော်နဲ့2564ခုနှစ်လူတော်ဟာကောဇာတက္ကသိုလ်ထောင်300ခုနှစ်တရင်ကျော်လာဇန်တရက်ခရစ်နှစ်2014ရဲ့အောက်တိုဘာလ9ရက်ရန်ကုန်တိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိလီမင်္ဂလာနာကမြင့်ကျောင်းတဲ့အတွင်း၌ဆင်ကျင်းမဘုဇောတော်ယနေ့ညဓမ္မဒနာလူရှင်ဖြစ် ဥโจဇံဒေါနခေနောမိသားစုအမှတ်6မြေဆောင်ရှိဘီတူမိုဝေလန်စံကြောင်းမြို့နယ်ကမတ္တီဆင်ကျင်းပါ၍ယေလိမြတ်နာမကြောင့်ဒါကြောင့်ဘုန်းတော်ဓမ္မဆွေတော်မြို့တော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ပေါင်းစုညီညာဆင်ကျင်းပါဘုဇောတော်ဓမ္မသဘင်ဝေဟောကြားအပ်သောထို့တို့မိတ္တကမလာရှိသော ဘုရားရှင်တော်များရဲ့အစိုးမိစကားများကိုခြေခံတန်းစားစဉ်ဟောကြားအပ်သောကိုနဲ့လိုက်တာကိုယူပါအမိပေးသောတရားတော်ဘာတရားလဲကိုနဲ့လိုက်တာကိုယူပါကိုယူပါဒါကြောင့်တရားတော်ကိုမောကြားမိမနာကြားမိဘုရားတို့လုပ်ငန်းစဉ်တိုင်းမှာ တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကြီးနဲ့တကားအနန္တနန္ဒငါးပါးရဲ့ဂုဏ်ကြီးစုအာယုံပြုပြီးတော့ဘုရားဂုဏ်ကြီးစွန်ကြီးစားတဲ့အနန္တနန္ဒငါးပါးဘုရားရှိခိုးနေနဲ့တံပြိုင်ပြည့်ပြည့်လေးလေးယုတ်ပတ်ပူဇော်ကြရအောင်အလုံးလုံးလေးကြီးမျက်နှာလေးကြီးချနှုတ်ကနေယွန်းစိတ်ကနေညွန်ရင်နဲ့ပူဇော်ကြမယ် Oh.
ဒီစကားလေးရဲ့အဓိပ္ပာယ်မနေ့ကပြောပြီးပြီဒါလေးတစ်ခေါက်ပြန်ပြောမယ်နံပါတ်1ဖရာမိတ်နဲ့စကားဒီရစကားလေးနဲ့ပြောရင်ဗာလဲနေတိုက်တွန်းနေစေတ္တာจิตတမီတို့မင်းတို့ရထားတဲ့ယုတ်တရားနန္တရားကြီးကိုဒီတိုင်းကြီးပြစ်မထားကြနဲ့တမထဘာဝနာဝိပဿနာဘာဝနာတစ်ခုခုလေးနဲ့ဖြစ်စေနှစ်ခုလုံးနဲ့ဖြစ်စေမင်းတို့ဘာလုပ်မယ်ပွားများကြပါဟုတ်လားမာပမာဒဋ္ဌမိမိကြီးနဲ့မနေပါနဲ့ဟုတ်ပြီလားအေးမိရင်ဘာဖြစ်မယ်မိမိရောရောပေါ့ပေါ့ဆာဆာနဲ့နေကြမယ်ဆိုရင်တော့နာရင်တရားနေဆက်လာပြီအိုရင်တရားကလည်းလာပြီအိယာထပ်မှာနေရပြီဆိုရင်နဲ့ကိုယ်ကိုယ်တိုင်သမထလေးပွားခြင်းနဲ့ဘယ်လိုလုပ်ရပါမလဲဟဲ့ ဝိပဿနာတရားလေးနဲ့နေခြင်းလိုက်တာငါပဲလို့မှတ်ရပါမလဲကွယ်ပရိသတ်ရဲ့အဲ့ဒီအချင်းကြမှာနောင်တကြီးစွာရတတ်ပါတယ်မှန်ပါဗျာဒီစကားလေးသုံးခုအမြင်နဲ့တတိပေးပြီးတော့ဟာငါမိလို့မဖြစ်ဘူးဘုရားပြောထားတယ်မိရင်ကနောင်တပူနောင်နဲ့မျက်ရည်တွေကြာရလိမ့်မယ်ကိုယ်ဟာကိုခန္ဓာခန္ဓာတတိပေးမှန်ပါဗျာဟုတ်ပြီနော်မှန်ပါဗျာ ဒီတတိပိစကားနဲ့မနေ့ကအကြောင်းလေးပြန်ဆက်တော့မနေ့ကတရားအဆုံးမှာအနစ်ချုပ်လိုက်ရင်ပရိသတ်ရဲ့အိုခြင်းနာခြင်းသိခြင်းမဆုံးတာဒီဘာကြောင့်ခန္ဓာဘဝအတ္တိတွေရနေခန္ဓာအတ္တိတွေမလာဘူးလားလာပါဗျာ
ลูกภิญญ์เนี่ยทุกขานะนับภิญญ์เนี่ยนักขานะญามาภิญญ์เนี่ยญามาขานะตริษัญภิญญ์ยอตริษัญภิญญ์ยอเบคขันธายะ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 บีสวยหิงทุกข์ใช่ป่ะโอเมนามเมติเมถ้าเป็นสีญาได้ตั้วให้ตั้วบ่ตั้วหิงนามเมติเมเปรมล่ะไม่จုံยังมุล่ะครับพี่แล้วโอราณาณะตีดาโกไม่จုံญินมุสวยหิงบ่อะยังไม่อยากเอาลงยามาเลย ခန္ဓာအသက်ဘဝအသက်မရအောင်လိုရမယ်ဟုတ်လားဒါဆိုရင်ခန္ဓာအသက်ဘဝအသက်ကိုရစီတဲ့ဘဝတဏ္ဍာတဲ့ဖာကြောင့်ဖြစ်တာလေအမှုရကြောင့်ဖြစ်တာပါဗျာအရှင်ဆုံးပြောရရင်ဟောဒီရထားတဲ့ခန္ဓာရဲ့အပြစ်ကိုမမြင်လို့ခန္ဓာရဲ့အပြစ်ကိုမမြင်ချစ်ခင်နေတဲ့အခါကျတော့ဒီခန္ဓာလေးနေပဲနေရတာပြော ဟောခွဲရတော့မယ်တည်တော့မယ်ဆိုရဲအခါကျတော့ဒါမခွဲသမီးမခွဲဆွေမျိုးခွဲပစ္စည်းမခွဲမခွဲနိုင်ရသေးပဲပါလာတဲ့အခါကျတော့ဒီခန္ဓာလေးနေရတာအဲ့ကျတော့အပြစ်မြင်နေလားမြင်ပါဘူးခင်ဗျာချစ်ခင်လိုက်တော့ပြိဿရေနောက်တဘဝပြန်မရပြန်ဘူးလားဒါကြောင့်ဘဝအသက်ခန္ဓာအသက်ရရင်အိုခြင်းနာခြင်းသိခြင်းဆင်းရဲကြုံမယ်အိုခြင်းနာခြင်းသိခြင်းဆင်းရဲမကြုံရင်ဘဝအသက်မရအောင်ကြိုးစားရမယ် ဘဝအသက်ဘာကြောင့်ဖြစ်လို့ပြန်တရားခံရှာလိုက်တော့ရထားတဲ့ဘဝခန္ဓာပေါ်မှာတွေ့တာလည်းစိတ်မလာဘူးလားမလာပါဘူးခင်ဗျာတွေ့တာတဲ့ခန္ဓာပေါ်မှာတွေ့တာလည်းစိတ်ဘာကြောင့်ဖြစ်တာလဲလို့ပြန်စဉ်းစားပြန်သုံးသပ်လိုက်တော့ဟောဒီခန္ဓာရဲ့အပြစ်ကိုမမြင်ဘူးဒါကြောင့်ခန္ဓာအပြစ်ကိုမမြင်သမျှချစ်ခင်နေမယ်ချစ်ခင်နေသမျှဩရဏာရတိတာကြောက်တယ်လို့ဩမနေနဲ့လာမှာပဲ ဒါကြောင့်ဟောဒီခန္ဓာရဲ့အပြစ်ကိုမြင်ဖို့ခန္ဓာကင်းခြင်းရဲ့ချမ်းသာနိဗ္ဗာန်ချမ်းသာကိုရဖို့ကြတော့နာယုံနဲ့ပြီးပါမလားပြီးပါပါဘုရားဘာလို့ရတော့မလဲအာထုတ်ရတော့မလဲဒါကြောင့်ပြန်စွာဘုရားရှင်ကိုရောမြတ်ကပြောထားတယ်ချစ်သားချစ်သမီးတို့မင်းတို့ဒီအိုခြင်းနာခြင်းသိခြင်းတရားကိုကြောက်တယ်ဆိုရင်အိုရနာရသိရတဲ့ဘဝကင်းတဲ့နေရာကိုရောက်အောင်ရှာ โอเจนนาเยนตีจิงကိုจောက်တယ်ဆိုရင်โอเจนนาเยนตีจิงกินเนี่ยနေရာဒီပါပဲရှိတယ်နိဗ္ဗာန်ပါပဲနိဗ္ဗာန်ဒီတော့အနှစ်ပြန်ချုပ်လိုက်ရင်တရားအားထုတ်တာဒီဘာကြောင့်တရားအားထုတ်တာလဲမင်းနိဗ္ဗာန်ချမ်းသာရဖို့ပဲဟုတ်တယ်မို့လားဘယ်ချမ်းသာဘယ်လောက်ကောင်းကောင်းပြိတ္တရေလေတဲ့လန်းလာလွတ်တဲ့လန်းလာ เออเจริญชันตาฤาเลณีดีดิตะเกลลွတ်ตากะบาชันตานิพพานชันตาตุเตยานะปริตตะตั้วเจนน่ะไม่ตั้วเจนน่ะนิพพานชันตาโตเตยานะปริตตะตั้วเจนน่ะไม่ตั้วเจนน่ะนิพพานตั้วเจนเนี่ยเปียวนิพพานเป็นน้ํามาแล้วนิพพานเป็นน้ํามาเลยจุตุโพยีเนี่ยแหละจุตุโพยีเนี่ยแหละมีเลยเค้าไม่รู้แล้วผิดอะไรก็ตื่นนี่ล่ะอะมาก็ตั้วเสียก็ไม่รู้ยาผู้หลุดเลยเข้าใจมั้ยล่ะ တကယ်တန်တိတုကအင်းကြီးနေတဲ့ချမ်းသာလေးကိုရတာဒီပဲနိဗ္ဗာန်ပဲတဲ့သွားเสียမလိုပါဘူးဩရိနိဗ္ဗာန်ပဲမှာရှိတယ်ဒီမှာပဲရှိတယ်ဒါကြောင့်နိဗ္ဗာန်ချမ်းသာသွားဖို့ရန်အတွက်ဘုန်းကြီးတို့ဒီကနေ့ဝိပဿနာတရားကိုတန်းပြီးတော့မသွားသေးပါဘူးမှန်ပါပါဘုရားရသော်ဘုရားမေးလိုက်တယ်ခေတ္တချက်သမီးတို့တကယ်တန်တိတုကအင်းကြီးရမှာမျက်နိဗ္ဗာန်ကိုသင်တို့တကယ်သွားခြင်းနဲ့ဆိုရင်နဲ့ ลั่นนะตวยရှိမယ်လမ်းပဲလားလမ်းတွေပါတယ်တမထယာနိကလမ်းလို့ခေါ်တယ်တမထကိုအခြေခံပြီးမှဝိပဿနာကိုကိုင်းရဲ့နိဗ္ဗာန်ကိုသွားတဲ့လမ်းမှန်ပါပါဘုရားအဲ့ဒါကိုခုခေတ်တော်တော်များများဆရာတော်တွေမိန့်တာကဇန်လမ်းပါလမ်းလဲဇန်လမ်းပါဘုရားတမထယာနိကတမထကိုအရင်ပွားရလာတဲ့တမာတိနဲ့ဇန်ရတဲ့အချိန် ဝိပဿနာရှုရင်းနဲ့နိဗ္ဗာန်စခန်းဝင်သွားတဲ့အတွက်ကြောင့်သူကိုတမထယာနိကလမ်းလို့လည်းခေါ်တယ်။ဇံကလည်းအခြေခံသွားတဲ့အတွက်ပါလန်းလေ။ဇံလမ်းလို့လည်းခေါ်တယ်။အဲ့လိုမဟုတ်ဘူးတဲ့။သုဒ္ဓဝိပဿနာ။ဝိပဿနာစစ်စစ်ကိုတခါတည်းတန်းပွားရင်းနဲ့ယုတ်တရားနန္တရားရဲ့အဖြစ်ပြက်ကိုမြင်နာမရူပပရိစေဒညာစတဲ့ညာစေဒီတန်းရာကနေဝိပဿနာညာမညာပုံညာရှာသွားတဲ့လမ်းကြတော့ဝိပဿနာယာနိကလမ
ตุจารอวิปัตตนาญาณมัญญะปัญญาตันไฉ่ตวาเดอะตั่วจองปาลันญาณนะญาณิกะญาณนะหอล่ะญาณบาเพียญาณโหลเลขอมเญาณโหลเลขอมหอล่ะญาณนะโซราตมตะญาณิกะตมตะโกอฉีกันเนี่ยละญาณนะโซราก็วิปัตตนาญาณิกะวิปัตตนาเนี่ยไถ่ไยตวาเดละ มาละบาเพียทีมาผีตะคู่ชินเนาะมาละบาเพียโตเตียนาปริเดตะชู่ก็บอกได้หมดล่ะเอ้เนี่ยตรุหาตมถาอีเวตรุหาวิปัตตนาอีเวบามาบอกนี่เนี่ยอตวาตัดเห็นเนาะตะลั้นลงนี่ไม่อยากปูล่ะครับเอตะคู่ไปมาละอตวาไม่ตัดเห็นลั้นฉ่อตัวได้มาละบาเพียเออตีจาดาก็วิปัตตนาญาณิกะลั้นก็ตีจาบอกดาไล่ตะเนี่ยตัวได้ลั้นมั้ยมาละบาเพียเอ้ามาตมถาญาณิกะลั้นจาตัว ตั้วเลยตั้วเองก็นี่ไปတော့มาป้าได้ยောက်ขานี้พี่ဆိုရင်တော့กู้ဖို့လိုတယ်မကူပဲနဲ့အဲ့ဒီနေရာလေးညင်ပြီးတော့တော်ပြီးဒါတွေကโอเคတယ်ဆိုရင်တော့ ไอ้บุญญ์ပြောခြင်းน่ะไอ้ล่ะเว้ยบาเล่ส่วนวิปัตตนาเว้ยไม่ลงနိုင်တော့ရင်တရားကဘာမှမဟုတ်မလုံးရတော့ဘူးဆိုတော့အကောင်းဆုံးวิปัตตนาလမ်းကိုရှောက်ဖို့အချိန်မပေးနိုင်သေးရင်အေးအခြေခံဖြစ်တဲ့တမထယာနိကလမ်းလေးတွေလည်းလုတ်တတ်အောင်လို့ဒီနေ့တော့ဒါလေးကိုပြောသွားမယ်မှန်ပါဗျာအဲ့တော့တမထယာနိကလမ်းဆိုတာစောစောပြောဆုံးတမထဘာဝနာကိုပွားများတယ် ဒီတော့သမထဘာဝနာကိုပွားများတဲ့အကြောင်းမပြောခင်သမထဘာဝနာရဲ့အမြင့်ဆုံးအကျိုးအမြင့်ဆုံးရမယ့်တရားကသမထကမ္မထာ 40 ရှိတယ်အဲ့ဒီကမ္မထာ40ကိုပြီးရင်တွတ်ပြမယ်အဲ့သမထကမ္မထာ40ထုတ်ပြလိုက်ရအောင်ပါပြီရတယ်မို့လားကတိုင်းဆိုတာကြားဘူးတယ်မို့လားတချို့ဘုန်းကြီးတွေတချို့ရှုတုံဘုံမှာကျွတ်တော့ငငယ်တွေ့ဘူးတယ်ဘုန်းကြီးတစ်ပါးကနေမောကြည့်တယ်တွေ့ဘူးတယ်မို့လား ไอ้นี่หมอจีเนี่ยปฏิญาณของนี่จุบเปลี่ยนเยอะอ่ะกูတော့မဟုတ်ဘူးเนาะเนเนလေးပြောပြရင်တော့အဲ့မှာယတိတပါးလေနေဘယ်မောကြည့်ပြီးတော့သင်္ကန်းအဟိုသူ့ရဲ့တပတ်ကြီးကိုဖြတ်တာအဲ့တည်းမှာဒကမတွေပဲပိုက်ဆံတွေမထည့်ဘူးလားထည့်တယ်အဲ့တော့တချို့ကပြောတယ်ဒါနေကတိုင်းရှုနေတာတဲ့ကတိုင်းဆိုတော့ပြောလို့ပါအဲ့တော့နေကတိုင်းရှုနေတာဆိုရှုတော့ကျွတ်တော့တကယ်သူပြောတာပဲအခုတော့လူထွက်သွားပါ กูนี่จี้บิไม่จริงมันน่ะขึ้นน่ะฮะยาไม่ได้หมออีหมอตัวก็ขอดอกชายซ้อมน่ะบิลงนี่ก็ยาได้หมอบ่าတော့บ่มาไม่ပြောแน่หมอตูยาล่ะโตหน่ายยามาตูอ่ะตูเหนหมอจีน่ะตูปัดเสร็จไม่จีบูตะละนอกแต่กูรอล่ะตะเกยเลีบาป้องเนี่ยพี่တော့มากูลงหลูนี่ได้เล่ปัดตัวตัวอ่ะแล้วเนี่ยอายมากุ้งหน่ายน่ะหนีจี้นี่เนี่ยเนกไดชินเนี่ยยะติตะคันตะนอกอะเด้นไล่น่ะ ဟာနေကြီးတဲ့ရေတိလိုက်ပြီးဟာပြီးဟာပြီးရဲ့တို့လေးပါပေါင်းခွဲပြီးပြီးရဲ့မနေကိုလို့အောင်ပြရဲ့ကိုတော့ဟိုကံခေါလို့ကိုတော့ရေးတယ်သူပြောမှုတယ်ဟုတ်လားမဟုတ်လားတော့ဘုံမသိဘူးပြောတာကနေကတိုင်းစားတဲ့ကတိုင်း၁၀ပါးကတိုင်းရှုတဲ့၁၀ပါးအဲ့တော့သမဏဂမ္မတမဘာလဲဆိုရင်နံပါတ်၁ကကတိုင်း၁၀ပါးနံပါတ်၂ကအတုပ၁၀ပါးနံပါတ်၃ကအနုတ္တိ၁၀ပါးဘယ်နှပါးရှိသွားလဲ นัมเบอร์4ก็อัปปัญญา4บานัมเบอร์5ตัวไปเลยอาริปฏิกูลตัญญาตะบาสดุฏฐะโตวาอุทันตะบาอารุปะ4บาปองไล่เนาะ4เลยเอ้อละตมตะกรรมฐาน40วิปัตตนาตะคู่มาหมดเอาล่ะเอริตมตะกรรมฐาน40โกกูก็ซุซุใส่ๆเนี่ยปวามั้ย 40လုံးတော့ပွားလို့ရပါမလားမရပါဘူး။အဲ့ဒါကြောင့်ကိုယ်နဲ့လိုက်တာကိုယ်ယူပါဆိုတော့မနက်ပိုင်းဆိုင်ရိုက်နဲ့တွဲပေးမယ်။အဲ့ဒီသမထကမ္မထာ40ကိုတော့အသေးစိတ်ဒီနေ့ပြောလို့မရအောင်။ပြောတာကအဲ့ဒီသမထကမ္မထာ40တွေကမိမိစွမ်းနိုင်တာကိုပွားများအားထုတ်ရင်အဲ့ဒီပုဂ္ဂိုလ်တည်ငြိမ်လာတဲ့ဧကဂတ္တကနေကိုယ့်ရဲ့တမာဓိရပြီဆိုရင်ဟုတ်လားရူပဇံအရူပဇံဆိုတဲ့လောကီဇံတမာပတ် 18ကိုရတယ်။လောကီဇံတမာပတ် 18ကိုရတယ်ဆိုတာကဒီဘဝမှာအားထုတ်ရင်ဒီဘဝမှာလည်းရတယ်။
ဟုတ်လားဒါသမဏဂမ္မထာအထုတ်တဲ့ရမယ်အစ်အမြင်ဆုံးဒီအဲ့ဒီရူပဇံအရူပဇံ၄ပါးဖြစ်တယ်လောကီဇံသမဘတ်၈ပါးပဲရတယ်လောကီဇံသမဘတ်၈ပါးကိုရရင်အဲ့ဒီဇံကိုကအမြဲတမ်းတမာတိတိအောင်အထုတ်ပြီးတော့ပွားများနေတယ်ဆိုရင်တော့ဒီကနေ့ခေတ်စားနေတယ်အဘိညာဉ်တို့တကူတို့ဆိုတဲ့ဟာတွေဒီကနေ့လူတွေမကြိုက်ဘူးလားအကြအမြင်တို့ပါတို့ အဲ့ဒါပဲအကြအမြင်တို့ပါတို့တကယ်သာသမထဂမ္မထံကိုပေါအောင်အားထုတ်ရင်တကယ်စွမ်းစမ်းသမထမာတိတရားအားထုတ်လို့ဆံအဆင့်ရောက်လာတဲ့ဒီဇံကိုတကယ်ဆက်ပြီးပွားနေတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်များဒီအဒီဝိဒအဘိညာဉ်တို့ခေါ်တဲ့အဘိညာဉ်မျိုးပေါ့ဇံအဘိညာဉ်ဇံကနေအဘိညာဉ်တကောကကိုကုသွားတဲ့အခါဒီကနေ့မြေရှုမိုးပြန်လာတော့ဘာလို့မကြဘူးလားမှန်ပါပါဒါအမှန်ကန်ကိုပြောတာနော် အင်းကိုကြောက်ကြတာမဟုတ်ဘူးတကယ်သမထကိုပွားရင်တော့မြေရှုမိုးပြန်တဲ့တကောမျိုးရနိုင်တယ်မှန်ပါပါဟာတယောက်တည်းနဲ့အများကြီးကိုပွားရင်ပွားနိုင်တယ်အများကြီးကနေတယောက်သေးကိုဖြစ်စေတဲ့ဖြောက်ထားတဲ့ရနိုင်တယ်သို့တော့ရနိုင်တယ်လို့ပြောတာရအောင်အောင်ကြတော့ဘသူအားထုတ်ရမှာလဲကိုယ်တိုင်သမထကမ္မထံကိုအားထုတ်ရင်အဲ့ဒါတွေရနိုင်တယ်အဒီဝိဒအဘိညာဉ်ဆိုတာလည်းရနိုင်တယ်ဒိဗ္ဗစကုအဘိညာဉ
ဒီလိုပဲတဲ့အဝေးနီးနဲ့မြင်နေတဲ့အခြေအသေးကြီးလည်းမြင်နိုင်တယ်ဒိဗတ်ဆက်ကိုအဘိညာဉ်မျိုးလည်းရနိုင်တယ်ဒိဗတ်သောတာလို့ခေါ်တဲ့နတ်နာလို့ပေါ့နီအဝေးအခြေအသေးအတန်မျိုးစုံကိုလည်းကြားနိုင်စွမ်းရှိတယ်မှန်ပါဗျာဟောဘုပ္ပေနိဝါဒအဘိညာဉ်လို့ခေါ်တဲ့ကိုရှိဘွားတော်ကရှိတော်ကဖြစ်ခဲ့ဖြစ်ခဲ့တာတွေကိုပြန်ပြီးတော့လည်းအာယုံပြုတ်မြင်နိုင်တဲ့ဉာဏ်စွမ်းန
ตัวนี้เวตินัยซวนရှိတယ်အဲ့ဒါဘာလဲဆိုရင်တမထကမ္မထံတစ်ခုခုကိုစူးစူးဆိုင်ဆိုင်ပွားလို့ဘုရားကပြောတယ်ဆံအစင့်ကိုရပြီအဲ့ဒီဇံကိုရှော့မကြမရော့ကြစေပဲနဲ့တမာတိကိုဆက်ထူထောင်ပြီးတော့ပွားနေတဲ့ပုဂ္ဂိုလ်ဒီဘဝမှာအဲ့ဒီအပင်ကြီးနေရကိုရပါတယ်မှန်ပါဗျာဘာတွေရလဲအပင်ကြီးရပါတယ်မလို့ခြင်းဘူးလားလို့ခြင်းမှားတယ်ဗျာ တော်တော်များများကအဲ့ဒါပဲအခုပြိဿလေးလာကြည့်နော်ဘယ်နေရာကဘာဆရာတော်ကဘယ်လိုဘာပြောက်တာလဲဆိုရင်မကြိုက်ဘူးလားမသွားဘူးလားဆရာတော်တွေကိုအပြစ်ပြောမပြောဘူးပြောနေရမှာဘူးသွားတာလဲအပြစ်ပြောတာမဟုတ်ဘူးတို့တော့အဲ့ဒီသွားတဲ့နေရာကိုသွားတဲ့ခြေလမ်းတိုင်းမှာဟိုမှာသွားပြီးတော့အချောင်တောင်းမဲ့အစား ဆရာတော်ဘုရားဘယ်လိုတွေများကျင့်တာလဲဘုရားဘယ်လိုတွေများမှတ်တာလဲတပည့်တော်တို့လည်းလုံးပေးရစီဘုရားဆိုနီးနေယူရင်ပုံမကောင်းဘူးလားမကောင်းပါဘူးခင်ဗျအခုကနီးယူတာလားနံပါတ်ယူတာလားရှင်းသားကြည့်နော်သူလည်းပဲဒီကမ္မထာနေကိုအားထုတ်ရင်ရနိုင်စွမ်းရှိတယ်လို့ကိုရောရနိုင်စွမ်းရှိပါရနိုင်စွမ်းရှိတယ်ဒီတော့သူများစီမှာအလကားသွားတောင်းနေမဲ့အစားကိုယ်ကိုယ်တိုင်အဲ့ဒီသမထကမ္မထာတစ်ခုကိုဆွဲဆွဲ
ไปเสียรอยอ่ะบลูยอกาเปียวดาไปเสียรอยยีมาบลูก้องดาไปเสียรอยเปียวไล่ดาหนำบักก็บลูถั่วดาบลูป้องตั้วดาเนี่ยดาเปียวนี่ดาเอ้อดาริโกไอ้ตั้วนี่ดาတော့ပြင်မပြောပါဘူးตั้วကျင်ตั้วมาตลอดกูกูได้ชวนไม่ยันแน่หมดล่ะยันได้ပါดิเปียวတော့บาชั้นตาอกางซုံးเลยใช่ครับจ่ายတော့เบชั้นตาจ่ายซုံးเลยครับไม่ใช่ครับ စင်းသားနော်ကိုပြောနေတာကနိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ချမ်းသာကြိုက်ရတာကများတော့အဲ့ဒီလိုနည်းနည်းနေမဒီဘုံကြီးကဘာတဲ့ဆိုရင်သဘောကြပြီဘာတဲ့ဆိုတဲ့ကဘယ်လမ်းလဲဘုရားလမ်းဒါပေမဲ့ဘာတဲ့ဆိုတဲ့ကဘယ်လမ်းမဲ့ဘယ်လမ်းအဲ့ဒါကိုကိုတိဖို့လုပ်တယ်အဲ့ဒီဘာတဲ့ဆိုတဲ့လမ်းนี่ကိုရောရှောက်ရင်မရဘူးလားရပါပါဘုရားရတယ်ဒါကြောင့်ဒီဘုံဟာမှာရနိုင်တဲ့အဆင်အ
ตัวเอริตะโกเปญญ์มันน่ะเนี่ยดิตมะระกัมมัฏฐานตะคู่โกตมาธิตีอ่องอัธุโลยาดาဖြစ်တယ်အတွက်အဲ့ဒီตมาธิจ่ะတဲ့နေ့ရပါမလားရပါဘူးဗျာဘာကြောင့်လဲဆိုရင်လောကီဆန္ဒလောကုတ္တရာလောကီလောကီနေမှာဖြစ်တဲ့အတွက်ตมาธิတီတဲ့အချိန်ဒီဆံရမယ်ဆံရရင်အဘိညာဉ်ပါလာမယ်အဘိညာဉ်နေရမယ်ตมาธิจ่ะရင်ဆံပြောင်းမယ်ဆံပြောင်းရင်တကူပြောင်းမယ်
Hodo mo na? Yama neng ang kit may mam nyaji be. Hola, tanyao, tibo wa ma jane ne chua dabe. Akewe duga ari zanda ma digo, didai me, bawa da kulo jao, chuza, toalo mia. Wiba dana wora ma kubu, di zanda ma di nebe du di doa me soino, da ge zane te, eri bogo ti, amie zo chanda, yama chanda. Yama chanda madu nagawa niyamana, ligawa niyamana, shikawa niyamana madihu tu taddaan shidlao tu niyami. Hello, biolo naga, tamadha yanika lango takure sop cha bido lome, tamadha yanika lango be ato de bogo ti, tibowa ato yin dage zandama di asen yadwa yin, tibowa zanchanda yame. Ti zanchanda wu mabia buamya ato yin, sozoa biole pinyin takure yame. Tizan chanda ne tere ati dake ato dwa ye amye zo Yama chanda yame Dabe Tadamadhaya dvodiya dvabamita Tadamadhaya dvodiya dvabamita Tadamadhaya chanda ma Yama chanda me yame zura Pridaye Eri bhyama di Ti malama di una Dali o nali o bhyonya no Teji da gama kwa namya Lupi saja nama saja mubya bhyama bhyato male Khana bhyo kwe kudo sega paungwe bewa yaumye nadi Tinggli ngali dapai na shenwavi Bhyama yi bhyi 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 kwale Mubya bhyama bhyato male Diva lupwa male lupi saja Diva male saja mingi asyanti yangwa basi Hola Tadi daga maguayu suen lupiya saja nama daja ne. Ha daja mimi pi pi bese, biama mimi pi pi bese. Lupiya do saja mele kanabe, yudia nandia be, biamula. Daja mele kanang haba be, yudia nandia be. Oh, biama mimi yo. Dah be, beri dai. Tanya kanab yo kue kudo sega. Tulu ye kudo ga ahonyao dibuwa ma de ge tamadha bawana puamya dwalo ken dwale akai dan kili dadi ne tamadhi ga ni pilai de sanchan daya swa a atai no yame e dukha zawe kagawa ata komi sore akha jaro tulewe mrida ye kana piyo kwe kudo se ga lupi ye ne piye me na piye ne piye me kama ga ochao malai tari sana ma piye ne mula Pinai ni, era bau biola ni soye. Tama dah bawa na dekure gobe atuk. Tama dah bawa na dekure be atuk de adua jau. Zanchan dari ya, ti zanchan dah uti de ati. Tama di dia adua ini zango ya au cuza ye ti doa ye. Amin zom jama chanda be ya me. Amin zom jama chanda ya de adua jau. So so adu dah kawan bawa dua kau ni tau ni de. Una ti lute de ya asesora ya bida. Meyadiu, era balai tu. Titelane mau ne, wangwe bo, telan mau pihat doa tu. Malah apa dia? Apa dia doa ni? Agaknya apa dia? Eri zandama digo, tambo sih ne, toyen ne, umah bo, tambah bawa nau, poyen poyen ane bido, mimi ma, tambah di deti lawi, sanseng ya lawi, ti lare, betamaz zango, eri betamaz zango be, ane sa, toka, nanda, sa di bi. Wibatana bo tembiro shumalai de akhaja ro Todi tamadha shani ka lango achi gano yare tamadhi ne Wibatana ho kure poko lo khore Yo tamadha bhavana di Thakhe tongtae achi ni pshadala Thakhe madonae no lelana lolana Lelana Adi lo de lene de bhavudi miyayi mishi ula Unyi loga male leni da miyayi be Lu loga male leni da miyayi be Hala ato yene leni jada Eno leni zura ada be li Bredai Ha onziya kao na li di piyo me Tabada bawa na re ma Anudhati takuwe di gane pomo piyo piya me Bauda anudhati Dhamma anudhati Tinda kuwe senza Chana di ma senza ne Bauda anudhati zwa baale Bauda sura bhaiya anu sura ga Apamban chacha Tati sura ga Aumi nida Bauda no tati bhaiya kuno go Achengi achacha aumi pwamya nida Bauda no tati khore
Dhamma nodari tiya guna go jenye tada pwamya adonya go dhamma nodari khole. Hobi na? Ase bodha nodari paya guna do dhamma suram yorani agonong yabi na. Ini tema tekhu lewe piuji. Adha. Pale? Adha ngoge guna buara abjisi na masina. Masibu. Palo masina le. Bodha ya guna asipya lo. Ini adha ngole umma sikli ne buamala. Nuri na jauh jam, arah. Nampak dia na lebioji. Kira dah kena budam ya sahaja. Biro. Sekuya na itu mana? Magamu agud omu go biu dah budam ya sahaja. Nampak tu. Luna biamanda doa ruye, luro dan buzom mana mahu kayu mutai badomnya swapya. Tiada uji lebe, segani, naga jodlo. Arah, luna biamanda doa ruye, luro dan buzom mahu kayu mutai badomnya swapya. Arah, segoyane domane magamu agudo mubu doma mudomnya swapya. Arah, datang ngaya kiri daya seakan gua kucupya omnya mudomnya swapya. Dali kowe cingi buane. Guna nana biasa orang, orang guna cekupe, nanti beri tujuan orangnya, puaji, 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 sekali menyembuhna. Ini Buddha nudi ya, tuh. Ini Buddha nudi lihat puai, puai, puai nih, ni ni me, ni nabi, ni nabi, ni nabi, so ika kena cahlo, tamadi asin, xiao nabi, so ya, kau sekali di be ayu masih kama dua ramai, hari guna lihat puara lihat, nulung beri nulung ni, tuh, biamnya tetan, biamnya tetan nih. Ayo biu puani dago, Buddha nutadi lo kore. Mana bahaya? Tengah Buddha nutadi. Eda biu yo siapa membuahmu na, buahmu mana? Alon do demasu lo biu lo yang membuahmu la. Anak, apa anda biu ji? Puare, sebeli ni membuahmu la. Tama mula tercua, tali lini ni membuahmu la. Kau na lini ni kan? Anak, anak, anak. Tamari yana mamala. Yana. Yaya yame no, tu yara kuma bioyevu. Toto, gundaka biodere, anna adebe li ne miya puana ye, po bido mi yana mula. Taka arangu puare bodha nudari go bioda. Tari amyayi biomu mluva uta vodiya la vati ni biodama. Tama nudari. Arangu puavi zure, ambatamadiya, ni lusye, paya gono go dkare, puayen puayene, tukhe tamari titoara. Tak ada yang buat lupa aku, betul. Paye kono, oh, biasa biaya, senuk doa dia ni masih mula. Siapa dia? Umar betul, cuma, pemuka negara hebat. Betul, paye jude. Betul dia aku join lembe. Tu agak out head dia tu lah, biasa sih lah. Masih dia kono kube ayu biu me. Tiada, betul dia aku join lembe lembe. Di betul dia aku join cici ne kuat ni biro. Hendu besio, oh, sika, nuga join lembe. Ada mana besio, sika sih atau? Adibadi misiya naun ananda misiya singa siya dhwane. Nukka yudde singa dhwane, nukka yudde singa dhwane. Chare ma kiri da wunye shila. Shiva. Shiva. Ero chamala de akha jaro, kiri da chamala de umma una arayama wadro di mara hidu bezeyo. Hidu bezeyo nukka dhkeyo, piyen singa aramna bezeyo tuyen ne dhwane. Uy mama. Uy mu. Ehi da bodhiyam yune yudha u biyoda. Hello mlo bane. Hina bezia, mana bezia, di mana bezia, nana bezia, mana itu yang lama. Tapi ni, oh, cerai tu lama di lalu yang, no. Hina bezia, mana bezia, di mana bezia, nana bezia, mana bezia. Hei, kau ni ni, piala balik dulu bau hen, ni nunggah mah alu. Tui bule, alu dekat mai dia. Sudu kau mama biar nama dia buat mampir buat. Kembali dah, ada jadu bahmuar ekor. Ada bahmuar ekor. Bahama mabuah ni dah lekor. Kau ni dah jauh le mula. Ah, kau ni mana ni? Itu lo bawa mama ni. Kita kita lo, kita lo nak jauh ni nama. Tuaja. Hello eh. Kau ni itu lo apa ni dah? Tuaja jodoh jodoh. Buat apa ni? Bayu le. Tuaja mana? Kuna jauh le. Hello lah, mihai me. Hello, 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 Eda kan beri tadi, zaman mana dia boleh, wih, ayam ni nak kulem beli apa? Beli
ပြောတာကတကယ်သမထဘာဝနာတွေမှာဒီအနုတ္တိတွေမှာဗုဒ္ဓအနုတ္တိနဲ့ဓမ္မအနုတ္တိဒီကတိုင်းဝန်းရှာစရာလိုသလားလိုပါဗျာအကတိုင်းတွေကမှာကတိုင်းဝန်းနေရှာရအောင်မြတ်အတုပရိယမှာအတုပရိအာယုံပြုနေအောင်ဒါကဘုရားကုံတော်အာယုံပြုတာအလွန်စိတ်ကြည်လင်တရားကုံတော်အာယုံပြုရရတာတကယ်သာစနစ်တကျရွံ့တကယ်အာယုံပြုလို့ကောင်းတယ်အဲကြောင့်ဘုရားကုံတော်ကိုအဲ့ဒီလိုစနစ်တကျပွားတရားကုံတော်ကိုအဲ့ဒီလိုစနစ
ตะเกณฑ์ลุจิตะเกณฑ์ลุจิตะเกณฑ์ลุจิဆိုတာပြည်သားရင်ယောက်ကဒီတမထအောင်အာပြီးပြီးတော့ဟာတမထကောင်းတယ်ကောင်းတယ်ပြန်မကောင်းလားကောင်းပါဗျာကောင်းတာဘောကောင်းတယ်အကောင်းဆုံးကိုပြောပြနေလို့ဒါလေးနဲ့တော့မရင်းနဲ့မှန်ပါဗျာဟုတ်ပြီလားဒါကြောင့်ဘုံဘုံတရားတွေမှာခဏခဏဟောတယ်ဒီတမထဘာဝနာအကြောင်းကိုဒီလိုမျိုးဘုံဘုံအပွားခဲ့တဲ့အကြောင်းပြောဖို့ပါတယ်ဟုတ်လားဖုံးကိုယ်တိုင်ကျမ်း
ตีบารอมเลยสวยอาชีพกูเปล่าไปได้มั้ยเนี่ยณนายตุตีเลยมั้ยกูก็ได้ตีดิตัวเปล่าท่าเราเซียวเนี่ยก็เลยเปล่าเลยกูน่ะเซียมมาเลยเซียวเนี่ยก็เลยเปล่าเลยสิเมียเองเนี่ยบ่มองเนี่ยณนายจ้ะตีมั้ยหลุเปล่าเลยโอเคปริตัยเนี่ยบ่งี้หมดแล้วบ่ตาตะมีเนี่ยก็ไม่ใช่อ่าถ้ายีเสียละอำมันนั้นเปล่าเลยล่ะกูไปน่ะสุดแล้วบ่มาไม่ใช่ด้วยด้วยตาเซียมพี่ตัวไอ้เฉยเนี่ยอ่ะญาณท่านนายตีมั้ยบ่นี่พูซะไปบ่า ผมก็ตายอยู่ก็แล้วแม่ๆชิมอยู่บิงาซีลาแกเค้าไม่รู้สวยเพชรนี่ออกมาเออกูก็ซินได้เลยอ๋องาตีတော့มาเว้ยตะแกงเนี่ยประเด็นปริตัยไอ้หลุเพชรน่ะอ๋องาตีတော့มาบาล่ะตลอดบุญญีปริตัยอไปไม่ชีวุโซ่แม้นอกมาอมีတော့ชีดีเนี่ยอะล่ะครับเสียสอดอ้วยเนี่ยมีอ๋อปีๆแกอมีแล้วเพชรอกงลงก็เพชรญาติไงแล้วเพชรอกงลงเพชรจ้ะเพชรชาไล่ได้สึกปี้ได้เฉยมากูไม่ชะไล่ตา ก็ตัวได้วิบัตตนะมาสิตริปัฏฐานเตยะได้อเมนะหมัดนี่ได้บ่งยี่ฮ้อนี่ได้บ่งยี่ปะนี่ได้บ่งยี่ก็วิบัตตนะเว้หมัดตาบ่มาละครับวิบัตตนะเว้หมัดได้เฉยมาหาปริตัยตีบารอมเลยสวยอติเซ็งเนี่ยหมัดตาดิอลอเมียนบ่เนี่ยตีร่มเองอะตัวเฉยไม่ใช่หรอกกูตีร่มเองแกไม่ตีกันนี่หรอกงาอหมัดนี้เนี่ยตีมาเว้อหมัดนี้เนี่ยตีมาเว้ตะแกงป้องนี่ได้ต้วยป้องนี่เลยสวยเนี่ยเอาสึกก็หมั่นทีเนี่ยเอาเว้อายุปุ๊บไปแล้วหม
ตมาริยะเนี่ยเมียนไล่ตาเมียนแล้วเมียนอย่างงาก็อเป็ดดีจีไปตีนี่มาตา
ชุเลยไอ้ตาอยู่เป็ดเนี่ยอนิสสอนิสสอนิสสชุดาเวไม่อยากรู้ตมะรียะตะเกตีตัวတော့ไอ้นี่เวทนาเนี่ยตู้နေတဲ့ตัวตะคูเลโหตีတဲ့အခါတကယ်ပြတ်နေတဲ့เวทนาဆိုတော့ရောမူလည်းမရှိတီးနေတာလည်းမရှိတကယ်ကိုစက်တိုက်ပြက်စီးနေတာပဲတွေ့တဲ့အခါကျတော့ထိလန့်လာတယ်ဟာဖြစ်တော့ဘူးဒီအတိုင်းသာငါဆက်သွားရင်ငါ့ကိုတည်မပြောတာလည်းနှစ်နာရီအခုပဲဆယ်နာရီလောက်ရှိနေပြီအဲ့တော့ဆယ်နာရီလောက်ရောက်နေ
ဒီနေ့တစ်ချက်တတိလေးရော့ပြီးတော့မှတ်အားကြလိုက်တာနဲ့ဒိုင်းဆိုထိနေစေကြည်ရဝင်လာတယ်အမလေးငါခေါင်းကြီးကွဲမြောင်းတော့မှမသိဘူးအော်ကြောက်စေကြည်ဝင်လာပြီဆိုတော့တမာရီကပြန်ဖမ်းရတယ်အမလေးဒီတိုင်းဆိုတော့မဖြစ်တော့ဘူးတမာရီပြန်ဖမ်းပြန်မှတ်ပြန်လာပြန်ပြီဒီနေ့ဒီနေ့ဒီဝင်လာကြီးရောအဲ့မှာစဉ်းစားတယ်ငါတော့ဝိပဿနာတတ်တတ်နေတော့လုံးလုံးဆယ်မရဘူးတဲ့နေစဉ်းစားတာလေးမှန်
ပေးရွတ်တယ်ပရိသတ်ရေလောဘအဲ့ဒီမှာပါနေတာလေပေးရွတ်ပြီဆိုတဲ့အန္တရာယ်မကင်းမြင်မလားမကင်းမြင်ပါဘူးဗျာဒီပါမဲလို့ပြောထားတာပရိသတ်ရေကိုကပရိသတ်ရေမလေးဘုဇင်းတို့ရရောကကျမ်းမာရေပြောလေရွတ်ပြီသန္တာလေးသန္တာနာနာသမ္မာဒုက္ခဝိနာနေရွတ်တာပဲအေးပေါ်လေရွတ်တော့ရွတ်တာပေါ့ရွရင်ရွရင်နဲ့လောဘပါနေတဲ့အခါကျတော့တမာတိကလည်းမတည်ဘူးဒါလည်းမဖြစ်သေးဘူးကဲဒါဆိုရင်တော့ငါဘာလုပ
ပထမပစ္စယနေတာပါဠိလိုတနည်းတစ်ခေါက်ဓမ္မမလို့ရှင်တနည်းနှစ်ခေါက်တော့ရွတ်ဖြစ်တယ်အဲ့တော့ပထမအရွတ်တော့ပထမရွတ်တော့ဘုသဘောပေါက်သွားပြီကိုယ်ကရွတ်တာစိတ်စိတ်ချင်းပြန်ရွတ်တာခုလိုနှုတ်မမရွတ်နိုင်တော့ပဲနဲ့စိတ်နဲ့ဟိတုပစ္စယောစိတ်နဲ့နှုတ်ကရွတ်လို့ရွတ်လိုက်တယ်ပြီးတော့အာရမဏပစ္စယောစိတ်နဲ့ရှိရပြန်သွားလိုက်တယ်အတဏ္ဍတော့မထွက်ဘူးပေါ့တိုးတော့နှုတ်နဲ့
ตะมาดานาดุษิญเพียงเลวนาเลียงเปียวเนี่ยเนาะมาละပါဗျာတမာဒီတော့ဒါလေးเนี่ยသိမှာပဲဆိုညွှန်လိုက်တာပြောကျင်တာဟောပါဘာပဋ္ဌာန်တရားကိုအခုဘုံဘုံပြောသလိုသာရှော့စိတ်နဲ့ရွတ်ရွတ်နှုတ်နဲ့ရွတ်ရွတ်တမာဒီတီဟုတ်တီတမာဒီဟုတ်တီတယ်အဲ့ဒီတမာဒီဒီတကယ်ကိုစမ်းအစင်ရှောင်းသွားတယ်ဆိုတာမျိုးကျတော့ဘုံဘုံတို့ပြောနေပြောရဲပါတယ်တိုးတော့ဟာအရှင်ဘုရားအဲ့ဒီအစင်သာကီလိုမျိုးအထင
lau yau bi sore achei ma. Kunaga biore ruba zan a ruba zan la loki zan tama ba she pa lau na ba sora boni lo a biore yego. Kunaga biore no saka kanare a te ma chine a te njibo biore ambo. Lau ye a lau yare so a te kuro ye ye biore lo yare. Ayo biore yena tu mi asi o toa a ku tau ni me sa ku rai lo bo biore cheno. ชวนได้ดาชวนยวนยวนยวนฮะฮะจาบิเบลาดิหันจาตัวเลยตีลาได้ตมะดิกะเหงี่ยงจาตัวได้ปริไตไอ้เปสยะนี่ดิตายุดได้เนี่ยตมะนันตะเราไปหยอดเด้ก้นกูขันษาแจกกูเปลี่ยนชาเนี่ยบิแกเส้นษาจิได้ปะทั้งกูยุบไปโซดะฮอริโกรอเวทนาโออายุปยุดล่ะ ไม่เปียวเวทนาออกขวาทับพี่တော့ဒီပဋ္ဌာန်းတရားမှာပဲရှင်းပြစီနောက်ပြစီကိုချားမလက်အောင်ကိလေသာမဝင်အောင်ယူနိုင်လို့ရတဲ့တမာတိဖြစ်တဲ့အတွက်ဟောဒီခန္ဓာကပြတယ်ခန္ဓာကပြီးတဲ့ဆင်းရဲမှန်တယ်ဗျတခုမှမရှိတော့မှန်ပါဗျဟာငါကောင်းကြီးတယ်ဟာကိုယ့်ဟာကိုပြန်တွေးနေတာတော့ရက်နေတာရက်နေတာရှေ့ဆက်မယုတ်သေးဘူးဘလို့ရအဲ့တမာတိတီးသွားလဲဆိုတာပြန်စင်းဟာငါဆေးဟုတ်မရောက်တော့ငါတီးတ
Babi ni mana masih mana? Enak kau suara ya dah ngapiau ni bi kau yang niksa deh dalam dia. Ngah majukin awal, ngah yang bebel lagu nyabat ni ngah suara ni. Ngah lebih mana? Kau lagu di luar syari dah. Ngah lebih mana? Hala syak tu. Enak beri dah. Lele syak lo berdui. Kau yang kanza je le berdui tu lo. Senai ni. Nah, biar dulu. Jadi, bino dah di deh mah, di ni deh, tamari jalan mah. Ada lawat tuin ni ada mah. Tamari mah biar deh. Tuin ni, oh, dah jauh mnya sampai ya. Padahal ni ya, bila masih ni deh, padahal ni ya, yang deh cima, yang itu cawdo kumpul deh semua. Payah sih dulu, kulo cibiru, jodoh deh cilenar deh, jodoh ane tuan ane,
ขณะกูอ่ะอึดอัดตาตะกันนี่จีนเงินงานนี่ไปแล้วลาพี่แล้วยองจิตรกุมภูราขึ้นมาพอแม้เอาแล้วเราสิ้นซ้าโลยานี่ดิมาแล้วครับเนี่ยไอ้เนาะโกเสยเดมาดิอมลีมติเล่นก้าวมาตะเกตะเกตะอีมันดาต้องติสาสกาจองลนๆเสมติบาเนโอ้ลิงาชิเสนเราเนี่ยบาสิหุล่ะลอกอยู่เปาะปะจินน่ะลุขึ้นน่ะดิอะยิจิมาดิเนี่ยไอ้นี่มานี่สิ้นซ้าไล่ตาอ๋อหาหลุทุรีโหลดิต้ายเองมั้ย တေယူတန်ဆွေးလို့ဆွေးလာတာဟာဝိပဿနာပဲမှန်မှန်မှန်ဟာတမထလို့မထမလို့နေတဲ့အချိန်ကုန်တဲ့ဒါခန္ဓာလေးပြန်လဲဥမသန္တာလေးဟောတာတို့ဒီတိုင်းဒီစိုက်မမဟောလို့မဖြစ်တော့ဘူးလူတွေလုံနိုင်တာလေးတော့လုံလို့ရအောင်ပြီးမှဖြစ်တော့မယ်အဲ့အတိအဲ့အရာပေါ်မှာနေဖြစ်ခဲ့တာကြီးစားလို့ဒီပဋ္ဌာန်းရွှေရင်ဒီလိုမျိုးရတယ်တမာတိရတယ်တမာတိရရင်စိတ်တွေကြီးနေချမ်းမြေတယ်ဆိုတာကိုယ်ကိုယ်နဲ့သ
Buddha nija ne seni dija shupa pomnya jima, cinto jima. Habai dai logi edo bama masina ne tu ye tiji lare tamadi di, dake go baju do go pjede. Eri jama poni ne, nyaha biro bane sena le, oh, ngada iyo taya ne bi, taya rama le, a chana le da ke iye sini me, bala di tau le de, ti nae ne kau na be, kulau chiji le ne di mara ngama kau ne ni aro me yau do, ko go shong do are. เอ้อล่ะอีกขันธ์ซ้ายขันธ์ซ้ายเนี่ยปริตัยอธิตมะดิเนี่ยไม่จ๋าเลยเนาะซ้อนน่ะมาอ๋อพญาฮอดาเนี่ยเตียรี่งาติยะเนี่ยจินตะนี่โลไม่ผิดปูอ๋อพ่อคณะคณะบอกเลยยุคณัฏฐะนี้อตวยไล่อตวยไล่တော့ตั้วมาเป็นคุณน่ะก็บอกเลยยะลาเนี่ยสันตมะดิโกตมะดิเนี่ยเว้ยจินน่ะสันชันตาเนี่ยจินน่ะตั้วให้ลั้นซ้นตั้วไปมาครับเอ้อกว่าตีท่าได้ด้วยอ๋อที่มา ยัสวะพะยาก็ပြောတာတယ်ဟောတာတယ်ပထမဇံကိုရောက်လာရင်အဲ့ဒီပထမဇံကိုပြန်ပြီးတော့အနိစ္စဒုက္ခအနတ္တဝိပဿနာပြန်ရှုအဲ့ဒါဆိုရင်အဲ့ဒီတမာတိဒီဝိပဿနာဘက်ကိုကူးလိုက်မယ်ကဲငါမှတ်မှာပဲဆိုတော့ကိုမှတိနေတယ်ကြည်နိုးနေတယ်စိတ်တစ်ခုပဲရှိတာဆိုတော့တိတာတစ်ခုအဲ့ဒီမှာမာစီဆိုတော့ဘုရားရဲ့နီးနေဝိပဿနာပြန်ကူးလိုက်တာတိတယ်တိတယ်တိတယ်ဝန္တာတယ်ဝန္တာတယ်ဝန္တာတယ်က
ตะคู่อ่ะก็นำไปได้อเมียวๆติมันได้ตาวิปัตตนาบะเลยอย่างเนาะเปล่าตัวอ่ะพอเพียงเลยวิปัตตนาตมาธิเจตะกูหมั่นนี่ดาก็ซ้อๆๆเปลืองเลยตมถะวาวนาตมาธิอ่ะเนี่ยลาดาก็ว่าวันตาเนี่ยวันตาเลยวันตาเลยวันตาเนี่ยสึกนี้ตะคาเนี่ยชื่อสิทธิ์นอกสิทธิ์ผิดชุบตัวละนอกสิทธิ์นี่ปอละผิดชุบตัวละถ้าก็ตีออกมันน่ะโอ้ เอ้าวันตาเนี่ยวันตาเนี่ยแม่ยานี่ก็จินตะจีนูนตัวเนี่ยจีนูเนี่ยจีนูเนี่ยนะซุตีเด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 มาถ้าแล้วไม่ชื่อตีสิทธิ์นอกตีสิทธิ์ก็สั่นออกเนาะหมั่นโหลยาดีดิตลอดเนี่ยหมั่นเยหมั่นเยเนี่ยเวหวิปัตตนาบะก็ตั้วได้อาการเนี่ยเนาะตมาดีอาจะตั้วได้เฉยมาบัวกันเนี่ยดียุคีอ่ะเปลี่ยนบ่อล่ะตลอดลงยาไม่ลงงานเสร็จดิไอ้ดิอันใดลงยามาบ่าอารมณ์ก็เปล่าบาเนี่ย ปัฏฐานเตยะเวยุยยุคงโนเวปัวปัวปะยิเตยะเวยุยยุมิมิเยยุญณีเนี่ยสิทธิ์เนี่ยยุยยุนุ่งเนี่ยยุยยุณีเนี่ยชามากิริตาขู่เว้ไม่เอาอกุเปล้อซะโลนี่สนิทเตยะยุญเยตมตะภาวนาเเละมาหอลิพุทธานุตตริโลธรรมานุตตริโลอ่ะตะเคลุโลเลยะบาดิลุ่ฉิ่งเลยะบาดิไม่เอากูล่ะยะบาดิเออบ่งี้โลเปล้อจินน่ะกะตมตะญาณิกะลั้นโก ชาวลั้นพี่တော့มิมิတို့ตั้วย่าแม้อฉีนี่ส่วนเลยเวตมตะภาวนาเนี่ยก็อกุพุทธานุตตริธรรมานุตตริแล้วก็ลุบขึ้นเอาลุจะซ้ํามาดีใต้มณีบาเนี่ยมาครับครับอะต้องชะแต่ยังปริไตยหุบะนิพพานโตตั้วแม้ลั้นหมดกุโลไม่เอาล่ะไม่เอาครับพี่อะต้องไม่ชะแม้ดีมาเวณีเวส่วนเนาะถ้าเลณีมาบ่กูก็ลุจินาละเลจินาล่ะลุจินาเวลุจินาส่วนเนาะลุตเตสิทธิ์เนี่ยลุอ่ะแม้อลุกูลงมาบ่ อ้าวตมตะภาวนาโกไอ้นี่โหลสนิทเตยปั้วบาตาพ่อนี่โหลပြောได้แท้กะตมตะภาวนาโกป้วยเองซ้อๆไปแล้วซันล็อกกี้ซันโกยะနိုင်เลยสรานี่ตะเกงโกยะနိုင်นะมาละบาครับตาก็ตะเกงจုံเฮ้ยอะไรอะเพ็ดนอกแท้ดีเดเปลี่ยนမျိုးเสียซะတော့ตะเกงจုံได้คุณน่ะก็เปล่าเนี่ยตูเนี่ยสိတ်โกตีตาမျိုးโหลเทวะสักโกเทพตอดะอเปญญีမျိုးหลောက်တော့พ่อนี่โหลไม่ပြောเยอะ တခါတခါမှာဘောလေကိုယ်စိတ်ကိုလာပြီးတော့နှုတ်ဆွနေသလိုမျိုးတခါတခါမှာကိုယ်စိတ်ထဲမှာပေါ်လာတာမျိုးဒီပေါ်တဲ့အတိုင်းဖြစ်တာမျိုးဒီ
สิทธิ์สวาอาอนีเนี่ยเด้ฮอดิยุชินผัจญ์พระองค์เนาะปวงญาณเนี่ยตะเกยยามมาเลยมาแล้วครับเนี่ยสิ้นซาจิไล่บ่เมษวาพญาชวนนุฏฏ์ดอเนี่ยถั่วแค่เด้เมษวาพญาชวนสิฏฏ์ดอเนี่ยสิญญ์แก่เด้ชวนนุฏฏ์ดอถั่วได้มาอภิธรรมคนเนี่ยจันทคาเด้ตวาเรนุฮ้อแก่ล่ะชวนนุฏฏ์ดอถั่วเนี่ยดีสังฆาโกกุนุฏฐ์เทมาแท่นี่ล่ะบ่ล้อมยังมิงคลาสิเด้มาแล้วครับเนี่ยกิเลสตาเกินเนี่ยเมษวาพญาเยชวนนุฏฏ์ด
นุษาอาตัดเดียสุราเลยเว้ยแต่ข้าราชการมาปริได้กูว่าดาวก้าวหน้าไปพี่มึงก็ฮะทานี้เราเพี้ยนก้าวมากว่าดูทานี้ลงใจยาเอาสวยกูสึกกับพี่ดาวกูนึกว่าทวายเลยแกทานี้ลงใจสู้สวยพี่ตัวเราไม่เอาไปมาก้าวหน้าสวยเลยนี่ฮะทานี้กิ้วใจเลยเอาสวยแต่ข้าราชการไม่เอาสวยแต่ช่วยแต่ก็มาเลยสวยมึงรีบมุ่งมุ่งยังอาจจะพี่มาไปมุ่งมุ่งเบี้ยวเลยสวยมีอารมณ์หนึ่งมาเอ็งเนี่ยกลิ้งกิ้วใจเว้ยกลิ้งใจมาเยี่ยดีเชียงกลิ
ပြောမှာပဲတော့မှာလေဘယ်လိုဘုံဘုံပြောရင်ဖြစ်တယ်လုံးလုံးနဲ့ကောင်းတာဆိုတော့အဟုတ်ဖြစ်တာမကောင်းတာဆိုတော့အဟုတ်ဖြစ်တာဆိုတော့တပြီးတော့သွားမှာပဲတဲ့ကိုယ်လေးကကလေးကိုအာယုံပြမှာပဲဆိုတော့သူတို့ကတတိထားတယ်ကိုကအဲ့ဒါမျိုးလေးခုနပြောလို့စိတ်ထဲမှာကိုကဘာမှမရှိပဲနဲ့နှုတ်ကပြောလိုက်ရင်လည်းပဲနှုတ်ဆွမ်းအားကပါနေတာမှန်ပါဗျာအဲ့ဒါမျိုးလေးပဲတကယ်ရနိုင်ပါတယ်ဒါလေ
ตะเคจ้าเลยไอ้เราก็ပြောတာမှန်ပါဗျာဟုတ်လားဒါကြောင့်နောက်ပိုင်းညာရင်วิปัตตนาတွေပဲဟောရတာမှာဖြစ်တယ်ตมตะภาวนาကိုยินပြောတာဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတော်နေตมตะภาวนาကိုป้วยင်းเนี่ยยะလာတဲ့ตมาธิကိုสัญชันตาကိုวิปัตตนาမှတ်င်းเนี่ยตွားတယ်ตมตะญาณิกะลันสันลันเนี่ยแหละตွားလို့ရပါတယ်အာသုဒ္ဓဝိปัตตนาဖြစ်တဲ့วิปัตตนาတစ်ခုတည်းကိုပဲဒီဇိုင်းမမဲ့ရှင်င်း เนี่ย အဲ့တော့ဝိပဿနာဖြစ်တဲ့ဝိပဿနာတစ်ခုတည်းကိုပဲဒီဇိုင်းမမဲ့ရှင်င်းเนี่ยဝိပဿနာဉာဏ်မဉာဏ်ဘုံဉာဏ်နေရရင်နဲ့လေနိဗ္ဗာန်ကိုသွားလို့ရပါတယ်မှန်ပါဗျာတေချာတာတစ်ခုကတော့ဝိပဿနာဉာဏ်ကိုအခြေခံရှုပွားတဲ့ပုဂ္ဂိုလ်များကြတော့ဟောဒီယုံနိုင်ရဲ့အပြည့်ဆိုတာကိုစောစောကပြောလိုက်တိုင်းမြန်မြန်မြင်ပါတယ်အေးမြန်မြန်မြင်တဲ့အတွက်သူတို့ကတော့တကယ်အားထုတ်ပြီဆိုရင်တရား
ကိုယ်ကပြောတယ်တမာတိအဆင့်ကိုရောက်တဲ့အချိန်မှာကိုကဟိုဘဝိပဿနာဘက်မကူရင်အဲ့ဒီမှာကိုဟာကိုမန်တက်တက်တယ်ဘာဖြစ်တယ်လဲမန်တက်တက်မန်တက်တက်တယ်ဘဝင်ပြတ်တက်တယ်ဘုန်းကြီးတို့ခဏခဏဖြစ်ဘူးလေခုနကတကယ်နောက်ပိုင်းကျတော့တရားကြီးတော့လမ်းမှာမိတယ်ဘုန်းနဲ့တပည့်တော်တော့ဝိပဿနာပဲအားထုတ်လို့မိဝိပဿနာကိုပို့ကြိုင်းတယ်မှန်တယ်လို့ဝိပဿနာကကိလေသာတွေမှာပြန်ပြောင်းသွားတတ်တယ
ဟုတ်ရင်ကိုယ်အစွမ်းအားလေးတွေတက်လာပြီဆိုတဲ့အခါကျတော့နောက်ပိုင်းယွတ်တာဖတ်တာတော့မငါစိတ်တည်းနေနေလေးနေနေနဲ့ငါနေနေတော့ပြန်ပြီးတော့တမာတိနဲ့ထောင်ပြီးတော့နည်းနည်းအကြမ်းမြင့်နေရအောင်ပြန်လုံးပါပဲစိတ်သွားလေးပြန်လုံးပါပဲဆိုရင်လောဘမပါဘူးလားမပါပါဘူးတဏှာပြန်ကတ်သွားတတ်တယ်ကိုယ့်ဟာကိုယ်တော့တခါတခါတတိထားတယ်ခါကျရင်မလီငါလည်းယွတ်တာယွတ်နေတယ်ငါဘုရားကြီးလိုချင်လို့တောင်းနေတ
ကိုယ်ကယန္တိကနဲ့သွားတယ်ဆိုရင်တော့သူကကိလေသာကိုဖြတ်တဲ့အစင်ကနောက်မှာတမာတိယာပြီးပြီအဲ့ဒီတမာတိယာပြီးတဲ့အချိန်မှာအဲ့ဒီကြမှာဝိပဿနာဘုကိုစမှာဒီတိတိနဲ့စိတ်လေးပေါ်မှာမမြဲဘူးဆိုတော့စတိအောင်လွှတ်တာဟုတ်မှန်ပါဗျာကျန်နေတဲ့တိစိတ်လေးကမမြဲဘူးအနေစားပဲဟာအနေစားပဲဆိုတော့တိအောင်ဉာဏ်ထဲမှာပေါ်အောင်ပြန်ရှုရတာကြတော့သူကတမာတိယာပြီးမှကိလေသာကိုဖြတ်တဲ့အလုပ်ကစတ
ตวยตวยเนี่ยยิตาตวยตวยเนี่ยยกิยองเนี่ยลานาเบ้ลานเนี่ยนอกจากเสียมาเสียมาเนี่ยพระเจ้าไม่ตัวจ้ามินี่ย่าเนี่ยอ๋อตรอะเราเตียเทมิดอตายาตวาดะอะญาจีเบ้ท่านเจ้าตมะดีโกถูดองเนี่ยเนี่ยมาวิปัตตนาญาณิกะโมเนี่ยตมะทะญาณิกะเนี่ยตวายสันลันเอริสันดีอเมนซงญะมาฉันดาเบ้ยะเมญะมาฉันดาเบ้ยะมาผิดติอะตั่วจ้องโทธรรมสวยดอมะโลจินเนี่ย ขันธ์ดุขะกินญิงเนี่ยเตียสุดายาบ่มะล่ะไม่ได้ครับพะเจ้าโอนาติกินเนี่ยเตียยาบ่มะล่ะไม่ได้ครับพะเจ้าไม่อยากพูดตลอด
မရတဲ့အတွက်အဲ့ဒါကြီးတပီတော့လုံးရတော့ဘူးလားလို့ပဲယောဂအခုလှုပ်ခိုင်းတာလားမလှုပ်ခိုင်းတာလားလှုပ်ပါဝိပဿနာတရားကိုအမထုံနိုင်သေးလို့ဆိုပြီးတော့ခန္ဓာကိုယ်ကြီးကိုနှုတ်ကြီးကိုရုပ်ကြီးကိုဒီတိုင်း၎င်းမထားပါနဲ့ဘုရားလုံးတတိလေးပွားပါဓမ္မလုံးတတိလေးရွတ်ပါဖတ်ပါအဲ့ဒီရွတ်တာဖတ်တာဒီတို့ဓမ္မဆွေတော်မျိုးတော်အတွက်လက်တွေ့ဘဝမှာတေချာတာတစ်ခုကတော့ဘဝဆင်းရဲကနေကာ
ဒီနေ့ပတ်သက်တဲ့ချမ်းသာတစ်ခုကတော့တေချာပေါ့မရဘူးလားရပါရဲ့ခင်ဗျာရတယ်ဒါကြောင့်တမထကိုပဲလုံနိုင်တယ်တမထလုံဝိပဿနာကိုလုံနိုင်တဲ့အဖွားတွေအချိန်ပေးနိုင်တဲ့တွေ့ဆိုတော့ဝိပဿနာကိုလုံပေါ့တရားနာမယ်ဘယ်လိုပေးတာလဲကိုယ်နဲ့လိုက်တာကိုယူပါကိုယ်နဲ့မလိုက်တာယူထားတဲ့အခါကျတော့ကြောက်မသွားဘူးလား မောင်ရဲ့လိုက်တော့လိုက်ခြင်းနဲ့ဆေးရွှေချမတော်ဓမ္မခန္ဓာမူဖုံးရလဲချောင်းနေတာအမှမပြောနဲ့ဘယ်ဘုန်းကြီးမှလည်းမပြောနဲ့ကိုယ်မလိုက်နိုင်ရင်မလုပ်သေးနဲ့သို့တော့လိုက်နိုင်ပြီဆိုရင်တခုတော့ကိုယ်တိုင်းတိုင်းလိုက်တာကိုယူပါတမထအောင်လိုက်နိုင်ရင်တမထအောင်လုပ်ဝိပဿနာကိုလိုက်နိုင်ရင်ဝိပဿနာအောင်လုပ်ရှင်းရှင်းလေးပဲကိုကအိုနာတိဒုက္ခလွတ်ခြင်းနဲ့နိဗ္ဗာန်ချမ်းသာကိ
ဒီကနေ့ဒီလောက်ဆိုရင်သဘောပေါက်ပြီ တမဒ္ဒ ဘာဝနာ ဟာ အချင်းနီလား တန်ဖိုးရှိလား တန်ဖိုးရှိပါဗျာ တန်ဖိုးရှိအောင် သုံးရင် တန်ဖိုးရှိပါတယ် ဘုန်းကြီးတို့ အဲ့ဒီ တန်ဖိုးရှိအောင် သုံးခဲ့လို့ ရလိုက်တဲ့ တမာဓိရဲ့ အေးချမ်းမှု စိတ်တွေ အေးချမ်းသွားတော့ သွေးလည်ပတ်မှုတွေက ပုံမှန်လေးပြီးတော့ ဘယ်အချင်းဘယ်လိုပိတ်သွားလဲ တရားရဲ့ တကောစွမ်းအား ဘုရားကိုတကယ် ယုံကြည်တဲ့ စိတ်တတ်ရဲ့ ဘုရားကပေးတဲ့ စွမ်းအား ကိုယ်ကိုယ်နိုင်ငံနဲ့တန်ဃာတပတ်ပြည့်တော့ချက်တန်ဃာတွေနဲ့ကိုယ်တန်ဃာရဲ့စွမ်းအားကြောင့်မင်းလားကိုယ့်ရဲ့လုံနီးကမှန်သွားတာလားမသိဘူးနှစ်နာရီသေးပါမယ်ဒီသွေးဒီတိုင်းထွက်နိုင်ရင်သွေးကခဲပြီးသွားတော့မယ်ဆိုတဲ့စကားဒီမိုးလင်းတဲ့အချိန်လုံးဝမှားသွားပါတယ်ဒါကြောင့်ဘုန်းကြီးတို့ဒီယူကနတ္တနီးဖြစ်တဲ့အခုတမထဘာဝနာပဋ္ဌာန်းတရားရုပ်ဂုဏ်တော်တွေပွားရတာနေရတဲ့တမာတိကိ
ပြန်လွတ်လိုက်တာဟုတ်လားဒါကြောင့်ဒုတိယနာပရိသတ်များကိုပြောပါလေကိုယ်နဲ့လိုက်တာကိုရှုပြီးအောင်ရှုပါမှန်ပါဗျာဝိပဿနာအဒီထဲမှာအကုန်လုံးအားထုတ်နိုင်သလားထုတ်နိုင်ပါဘူးအချိန်ပေးနိုင်သလားပေးနိုင်တဒါရှင်းရှင်းပဲပရိသတ်ရင်တတိယလည်းအားထုတ်ဖို့တတိယနေလိမ့်မယ်ဟောတို့တော်လည်းပဲအချိန်မပေးနိုင်ဘူးစောင့်နေကြမလုံနိုင်ဘူးဆိုရင်ဒီတိုင်းကြီးမပြစ်တာနေ ရပါဗျာရှုမပွားရတာလေးလုံရင်လုံရင်နဲ့အေးလေသွားမှကြောက်တယ်ဆိုရင်တော့ရလာတဲ့တမာတိကိုအခုပြောတဲ့ဝိပဿနာလေးနဲ့တွဲသွားပါနောက်နေ့ကျရင်ဝိပဿနာမှတ်တဲ့တရားတွေစပါတော့မယ်မှန်ပါဗျာခန္ဓာလေးတဖို့ရွတ်ပြမယ်ခန္ဓာကဏမနစ်ကခေါ်တာလေဓမ္မဟဝေရခတိဓမ္မစာရီရတယ်မို့လား ธรรมศีลอมญพญาวจาญพ่อเตียติตนาโดติธรรมสารีไอ้เตียโกตะเกจินทุ่งเนี่ยตุรกองโกหวยสินสิเอกังอมันตะเกโกบาเวรคติบวมาจုံณีย่ะเดเบญโยสงฆ์กาควยส่องๆไปบาบีอีเอาล่ะเบยไอ้แท้มาบาบาตั้วเลยส่วนคุณนักก็บอกเลยชุดเตผัดเตหมัดเตตมตะ ပါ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 သွားတယ်ရုပ်တက်ဖတ်တယ်ဓမ္မောစရိနေမှာဒီနေရာမှာပြိဿရေတမထကမ္မထန်တရား40တဲ့ကကြိုက်တာတစ်ခုကိုကျူလိုက်ဓမ္မောရှင်သောမြတ်ဘုရားဟောကြားတဲ့အတိုင်းကျင့်သုံးတဲ့တမထဘာဝနာ40တဲ့ကတမျိုးမျိုးသောဘာဝနာတရားသည်ဟဝေစင်စိအေကံအမှန်တကယ်ကိုပါပဲဓမ္မစာရီအဲ့ဒီတမထဘာဝနာကိုတကယ်စွတ်စွတ်ဆိုင်ဆိုင်တမာတိတီအောင်ပွားများထားတဲ့ယောဂီသူတော်စင်ကို रखी बवा मा चौनी या रे बी सी ए सौ का सौ सौ पी भाभी था
ဘုန်းကြီးတို့ကကွယ်ဆောင်ရှောက်ပေးလိုက်တာဘုန်းကြီးတို့ရွတ်တဲ့ဗုဒ္ဓနုဒတိဘုရားဂုဏ်တော်ဓမ္မနုဒတိတရားဂုဏ်တော်ကနေပေးလိုက်တဲ့တမာတိဒီတမာတိကိုတွဲရင်းနဲ့ယူသွားတဲ့မှတ်လာတဲ့ဝိပဿနာဘာဝနာတရားကပေးလိုက်တာပါဒါကြောင့်ပြောလို့တာကတမတဘာဝနာကိုပွားများခြင်းဒီနိဗ္ဗာန်ကိုထိုက်ရိုက်မရောက်သေးတော့လေဘဝမှာကြုံနေရတဲ့စာနေဖို့ဟာနောက်ဆုံးကျမ်းမာရေးအထိ အလုံးတို့ဓမ္မဆွေတော်များကိုဆင်းရဲကနေကောက်ွယ်ပြီးပါလိမ့်မယ်မှန်ပါဗျာအပြေဟုတ်လားဖြစ်ပါတယ်ဗျာလုံးကြည့်ပါလုံးကြည့်ပါဆိုတော့နမူနာရှင်မရဘယ်မှာပြမလဲပြမနေဟောဒီကိုတော်ကြည့်ပြိတ္တရွဲ့နေတာခင်ဗျားတို့မမြင်ခဲ့ရဘူးလားမမြင်ရပါဘူးအခုပါတယ်အဲ့တဲ့သွားပြီမျက်လုံးကြီးလန်သွားတာမမြင်အောင်လားမမြင်ရပါဘူးအခုမှပိုးပြီးတော့ဝိုင်းဝိုင်းချုံချုံနေဟုတ်လားကဲပြိတ္တရွေးညင်တ
ပြန်လုံးကြီးလဲလမ်းလမ်းနာမပြိတဲ့ပြန်ပိတ်လို့မရဒီမျက်ရည်ထဲမှာရွှေချောင်းတော့ထည့်ပြီးတော့သူ့အတူခိုးဝေးနေတဲ့အီချောင်းလောက်ခရတာအကျော်တွေပြန်ကောင်းလာမှာခွဲထုတ်လိုက်တာပြောတာကအဲ့ဒါတော့ဒီရုပ်ပြက်ဆင်းပြက်ဖြစ်ခဲ့တဲ့ဘုန်းကြီးဒေဝါတော့မဲ့တတ်မှတ်ပြီးတော့အချိန်အောင်ပေးထားတဲ့ဘုန်းကြီးဒီဘာနဲ့လွတ်မြောက်ခဲ့တာလဲဆိုရင်အခုပြောတဲ့ဘဝဆင်းရဲကနေကာကွယ်
ตัวเองเนี่ยตัวเองเนี่ยกูล่ะเนี่ยหนีเนี่ยไปกางเงินนะไม่ได้หนีจะเนี่ยกางเงาปัญญาเส้นนี่สีเนี่ยเนี่ยมันรู้ละตัวใส่กันดีแล้วสีตัวนี้อากูไปตัวนี้อากูโดดจีนนี้โดดตีตัวนี้เปลี่ยนไหนนะภาษีมาเนี่ยเล่าดูไม่เอาภาษามาเนี่ยเคยเล่าไม่เอากูจะเข้าเปลี่ยนตัวนั้นนะไม่เกินนั้นจะตัวยังกับมาเปลี่ยนเอาละอ๋อไม่ได้อากูตัวเราเนี่ยเจ้าของอ่ะลูกเทมาเจียนนี่นะลูกขามาไหนบ่ดี ลีซาลีเนี่ยเปลี่ยนโลเมียอุลาหรือตัวบาบิโอเลยบามาเปลี่ยนเนี่ยดีใจนี่นะโดดีเนี่ยลีซาเปลี่ยนขามากลัวตัวชาปดาเล่นตัวเมียเลยตอนนี้เลยอายุเยอะเนี่ยผมมองกูพิจารณาทายาเนี่ยถ้าใครกันนี่นะถ้าใครกูที่นี่เนาะขามาในตัวแรกเนี่ยลีซายองจีก็เอริมาอายุเยอะตัวที่แรกอุมาเป็นเจ้ากูนานเนี่ยเจ้าที่เมื่อส่วนที่เป็นเจ้าช่วยตัวเองบามาลุลุไม่เอาตีตัวมาอย่างบามาลุบานเนี่ยเนี่ยเม ตีว่าไม่รู้เยอะเลยจริงๆเราไม่ดีใจก็นำมาหรอกไม่ดีอะไรไม่ดีว่าตัวเราก็เปลี่ยนห้องอะไรดีเลยไอ้ดอกบัวเลยอามาบันดีแล้วนะถ้าไม่เปลี่ยนโลกอะไรน้าส้มไม่ได้ย้อนเลยนะถ้ามองเขาเวรกันดีธรรมะสารีสระภาวะเสียมยุ่งงาคาเกวปีเดตยาดีชุดเตปัตเตปวามยาเดตมาถ้าภาวนาเรียกผู้ดานุตติธรรมานุตติตั้งานุตติอนุตติเตียมยาดีตะเคียกาเกวสาวสาวปีวาดี ถ้าเลี้ยงกูวิบัตินามกูนั่งเงี้ยมาทุกธรรมสุรามยาลุ่มในเอาลุ่มลุ่มเชี่ยเอาลุ่มพยาบาลบ้างบ้างแกธรรมะตุเสนาตุขะมาวันดีอะไรกันเราได้ยินด้วยลาบไหมลาบไหมตุเสนาเนื้อเสียงจะก้องงี้ชุ่มแบบว่ามีอะไรธรรมะเดียดดีฮะตุขังกูฉันตาสิฉันตาที่บอกว่าฉันตาบอกว่าตันตาฉันตาโก อาวะหดีไม่ยากจะเอาจะสอบไปมาไปอีกมาแล้วพี่อ๋อคุณก็เสียกันลุดตีจริงเสียกันลุกเองนะที่บูรณะนุติธรรมนุติธรรมะบาวนาลุลากันนะอากูดีฉันตาหัวตะขาเรียลาบีเป็นการเรียลาลาเลยนี่สิยาเสพไปเลยเด็ดธรรมะทำหูเด็ดวิบัตินาบาวนาจารอกูฉันตาอเสกสิฉันตาอเสกที่บัวฉันตาอเสกวัดนาดานิวันฉันตาอเสกกูปีมา มาแล้วพี่ฮะเอาละถ้าส่วนตัวบ่าวพี่เนาะตัวบ่าวถ้าบ่าวนาจีตัวบีโดไอ้ที่มาเป็นชนะเนี่ยในบ้านฉันตาโก้ทบไปได้ไม่ยากบ่าวในบ้านฉันตาไม่ยากเองทบไปได้เจ้าเด็กอุระนาราตีนาเสียไม่รู้บ่าวมาแล้วพี่ฮะไอ้ที่ธรรมดาบ่าวนาโก้ปวารีโดยาเด็ดตมาดีโก้วิบัตินาบ่าวคู่ไรเองสอดว่าเบี้ยเด็กชูเด็กมาเด็กวิบัตินาบ่าวยาวมาแล้วนะ ยาวนานเป็นได้เสียเรื่องอ่ะลอยอยู่ในมือกูฉันตาสิฉันตาดีบัวฉันตาเนปันฉันตาสัตย์เต็มโลกชิลลันลันนิบาบีมาแล้วพี่น่าดูกันเองก็สัตย์ธรรมะสารีฮะธรรมะสารีเอริเดียกูยันด้วยเอาเด็กอาทุ่งเด็กยกิตุโรเซนจารอน่าดูกันเองเนี่ย
di bawah kaki jenis acing di abeli bado beto mama yaba. Tudi tambah dalam wibadana. Wibadana. Wibadana nyadu yang adon tangen no shua mati jabi neba mayau dibi me ori bogo apero mayau dogo. Di wibadana nyandia nyangliga neba mapo dibi apera ga pebi soye. Manya punya sodega bau yau dawi de. Neba chanda raja wibadana nya manya punya jaro. Hoi yodia nandia woma doda wibadana nine mama. Kare, wemare, eri wibadana de biro, chima bina no amatuna de lobia, tata tata lina bizama, so ina tobrida, alagani, maneva ne, yare, yodia, nandiago, pia, mendrobe, badane, suja, madia, meno tamadane, and tamadane, ma, wibadana, ma, pia, yoga, saga, ayam, kurega, puadaba, kuno, sendidia, wa. Pertama ego sendiri ya, jauhnya pua, pula nutri, dhamma nutri, painai, amali, acehi maju, lana ini, najen dia, najen ini acehi lara, koma, takuli do, mabai mula. Ini takubai, nanti ni jaya, takutapi me. Takuban najib le. Kibi mula. Cina cha, na? Dhamma hawira kadi, dhamma sari. Dhammo sinom ya pya wajam ya po dia di dhanadoti Dhamma sari eri dia godege Vipadana nyam manyam punya sayang juza atome soyem Dhammo eri dhamma gure Buddha nudari dhamma di diom sandhamma di asiyam Dage buamya atome soyem Eri dhamma sari dia go jendun nire duragamgo Hawe sinzi ega amanda ge gobabe Rakhadi bawa ma chung ni yare Bhisiyem yosonga gagwe saushau bivabe ee Tuse nam dhisi yasa gonggo ni shumba guamya dhato Dhammo shudhya nandiya ye mamyejin dhavo Siyejin dhavo ngama baimu sore anada dhavo go Tiyang shulai de vipadana dhya dhoti Dang da ni di bawa chanda, bawa dandra ni ban chanda go. Awa hadi bawa lema maya ya ang juasong lu bibabi. Dhamma sari eri wibadana dia go be. Yang ye dini lu mani be ne. Wibadana nyam dwi ang juza atoke no. E eri lu mu bogori jaro na toke de. Abe liwa daga bago be doma mayaw doba kaya brida e di dema luji nari agumba mandaula ito agumbyo laide kongyo diyamya di dhammo diyarongo tusine tusine da kongongyi lijin thare dhammi dhammata diyaromya anitanto dibawa mochaya laide kongyo diyababe di Ini do bhagawa bhuno chobha dhakhen bhyashin kuramya chiti Ahosa gruna shi dwa mita abhyen mingyaro muge bhabe dhati